မင်္ဂလာပါခင်ဗျာပိုက်ကြော်ချင်းပွဲလေးကြာနေတတ်တယ်ဆိုရင်တော့ယခုချိန်နယ်လေးက subscribe မီလီယံလေးကိုနှိပ်ပေးထားပါခင်ဗျာဗီဒီယိုအစ်စ်တင်တိုင်းပြီးရအောင်လို့လည်းဗီဒီယိုကခေါင်းလောင်းလေးကိုနှိပ်ထားပေးပါနော်ကျေးဇူးတင်ပါတယ်ခင်ဗျာအားပါကြအဲ့ဒီကပူတော်လေးခင်ဗျာဟိုးဟိုးနော်ဘယ်မလဲကြီးဆာဘယ်မလဲတော့ဘယ်哦呀老子呀你啥呀哎那哦吧呀阿媽爹爹一樣啊哦我要你去嘛你去去嘛給我去阿里沙比ကျောင်းကြီးကမ်းတယ်ဘယ်ပြီဟောတော့ဟောတော့ဘာဆရာမလာဘူးမင်းတော့မသေးတာဘူးမင်းရဒူးလက်ပါဗျဟိုမင်းရနေအောင်မင်းဟောတော့ဟောတော့ဟိုဆိုရင်တော့3လက်ပါဘိုးអော်လာတယ်ဝေးပါလေဗျလက်3ပါရနေကဲကဲကဲအောင်ပါလေဗျာမင်းဟောင်းပါလေဗျာဟောင်းပါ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 လက်3ပါဗျ။ဒီမျိုးပါ။ဟေ့ရတယ်။ဘောင်းလေးခန်းလေး။နေရာယူလား။ဟာ။ဘောင်းရှိတာ။ဟာ။ရက်ကြီး။ဗျာ။ဝင်းနေ။ဟာ။ဟာ။ဟာ။ဟေ့ရတယ်။ဟာ။ဒီကပို့နေပါမဟဲ့။အားလုံးပါ။ဟေ့။ဘောင်းလေး။ကြာတယ်။ဘယ်နဲ့ဝင်ရမှာတော့။ဒီလေးရ။မိုးလေးလာခိုက်တော့3လက်ပါဗျ။3ပါလေအဲ့ဒါဒီပဲလာပါဟေးရမ်းဦးတက်ခါတက်သွားပြီလေဟေးဘယ်မှာမြင်လဲဟေးဟေးဟေးဟေไล่ไล่ไล่มากินแบบหอมหน่อยอ่ะว่าเออกูซวยเนาะ1 3ขึ้นตัวไปครับชินาเลยชินาเลยမနေ့ညနေမနေ့အခုဆိုရင်တော့ရတယ်ဗျာဘောစားလို့ဘောရှင်းလာလေရှင်းလာလေတတဝင်တတအဲ့ဒါဘူးဟုတ်လားမေးတာမေးတာဘာလို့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 
哦，我心里，我心里，你不愿意。哦，你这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 ，你
Yo vivo como po. Eh, ala, ya tiene. Bon. Bon. Yo me tiene, ya va bien. Cómo ya.
Yeah.
ไปบ่ครับครับเพียงครับ